အားလုံးပဲမင်္ဂလာပါဒီနေ့ဘုရားသခင်ဖန်ဆင်းထားတဲ့နေ့ရက်တိလေးတွင်ဘုရားသခင်နာမတော်ဟူစွာချီးမွမ်းလိုပါတယ်တရက်ပြီးတရက်နှုတ်ကပတ်တော်ဝင်ငါရတာလဲဘုရားရှင်နာမတော်ချီးမွမ်းတယ်လို့အားလုံးကနားဆင်ကြတယ်တုံ့ပြန်ကြတယ်အာမင်ထူးကြတယ်ဘုရားသားသမီးတွေအရောက်စီတိုင်းပေါ်မှာလဲနှုတ်ကပတ်တော်ရဲ့တကောတင်းရဲ့အသက်တာမိသားစုပေါ်မှာတက်ရောက်ပါစေလို့ဟူစွာနှုတ်ဆက်စကားပြောချင်ပါတယ်ဟုတ်ပြီဒီနေ့အတွက်ကျမတို့ The Word of God for Today စာလနံပါတ်၁အပိုင်ငယ်3B ဖြစ်ပါတယ်စာလနံပါတ်၁အပိုင်ငယ်3B ဖြစ်ပါတယ်အားလုံးတူတကွဖတ်ရကြရအောင်ထာဝရဘုရားသည်ငါတို့ကိုဖန်ဆင်းတော်မူ၍ငါတို့၏အရှင်ဖြစ်တော်မူ၏ငါတို့သည်လည်းထာဝရဘုရား၏လူဖြစ်ကြ၏အထံတော်၌ကျက်စားတော်သူစုလည်းဖြစ်ကြ၏နော်နောက်တစ်ခေါက်ပြန်ဖတ်ရအောင်စာလနံပါတ်၁အပိုင်ငယ်3B နော်ထာဝရဘုရားသည်ငါတို့ကိုဖန်ဆင်းတော်မူ၍ငါတို့၏အရှင်ဖြစ်တော်မူ၏ငါတို့သည်လည်းထာဝရဘုရား၏လူဖြစ်ကြ၏အထံတော်၌ကျက်စားတော်သူစုလည်းဖြစ်ကြ၏ praise the lord နော်ဘုရားရှင်တိတ်ကောင်းမြတ်ပါတယ်ဒီနေ့ကျမတို့ဒီနှုတ်ကပတ်တော်အားဖြင့်ဘာဆင်ခြင်เสียတွေ့လဲဆိုတော့အထံတော်၌နော်အထံတော်၌အထံတော်ဘယ်သူရဲ့အထံတော်၌လဲဆိုတော့ထာဝရဘုရားရဲ့အထံတော်၌ကျက်စားခြင်းမိတ်ဆွေဟာဖခင်သားသမီးဖြစ်တယ်မနေ့ကကျမတို့ဖခင်သားသမီးတွေကလောကကိုအောင်တော်သူဖြစ်တယ်လို့ကျမတို့ပြောတယ်ဒီနေ့လည်းပဲဖခင်သားသမီးတွေဟာဖခင်တခင်ရဲ့အထံတော်မှာကျက်စားခွင့်ကျက်စားတော်သူများဖြစ်တယ်လို့အာမင်ကျမတို့ရဲ့ကျက်စားရာဟာလောကအရာထဲမှာမဟုတ်ဘဲနဲ့သူ့ရဲ့မျက်မှောက်တော်ထဲသူ့ရဲ့အထံတော်ထဲနော်အထံတော်မှာအနီးစပ်ဆုံးအထံတော်ဆိုတဲ့အခါမှာကျမတို့ရဲ့လူကြီးတွေမိဘတွေသားသမီးတွေမျက်ချီပြက်မခံမျက်မှောက်ထဲမှာပဲနေရတကယ်တော့ဒီနေ့ကျမတို့ဖခင်သားသမီးတွေဟာဖခင်တခင်ရဲ့အရေးအာဝါသထဲသူ့ရဲ့အထံတော်၌ကျက်စားတဲ့သူဆိုတွေဖြစ်ပါတယ်လို့အာမင်အဲ့ဒါကြောင့်ဒီနေ့ဒီအရာကျမတို့ဆင်ခြင်ခြင်းအပြင်ယေရှုတော်ချီးမွမ်းရမှာကယောဘဝတ္ထုထဲမှာပြောလဲဆိုတော့အတ္တမလူကြီးတဲ့မိုက်တော်သူကြီးအတ္တမလူကြီးအထံတော်တို့မဝင်ရလို့ပြောပါတယ်တို့ဒီရအထံတော်မှာကျက်စားရတယ်ဝင်ခွင့်ဒေတာမှာကနော်လောကစကားနဲ့ပြောမယ်ဆိုရင်ခလေးတွေလို့အဖဖရားရဲ့မျက်မှောက်တော်ထဲမှာကြိုက်တယ်လို့ဝင်ထွက်သွားလာပြီးစော့ကစားလို့ရတယ်တဘောอ่ะเนาะမိဘတွေရဲ့ရှေ့မှာသားသမီးတွေကဝင်ထွက်တွာလာစားတောက်ပြီးมาစော့ကစားတကယ်တော့ကျွန်တော်ကျမတို့ဟာဖခင်တခင်သားသမီးတွေဟာအဖဖခင်ရဲ့မျက်မှောက်တော်ထဲအထံတော်မှာကျက်စားတဲ့သူစုတွေဖြစ်တယ်ပြင်ပမှာကျက်စားတဲ့လူတွေမဟုတ်ဘူးအဲကြောင့်ထာဝရဖခင်ဟာကျမတို့ရဲ့ဖခင်ဖြစ်တယ်ကျမတို့ဒီကလည်းသူ့ရဲ့လူဖြစ်တယ်လို့ပြောပါတယ်အာမင်သူ့ရဲ့လူဖြစ်တယ်เนาะသူနဲ့ဆိုင်တယ်အဲ့ဒါပြောရင်းနဲ့ဗာတတိယလဲဆိုတော့လူကြီးတွေရဲ့သားသမီးတွေလူကြီးတွေရဲ့လက်အောက်ဆင်तू อ่ะသူ့ရဲ့လူလေးအဲဆိုတော့လူကြီးရဲ့အရှင်အာဝါတနဲ့တဲ့သူ့ရဲ့အရှင်နဲ့အကုန်လုံးလှုပ်လို့ရเนาะဒီနေ့ကျမတို့ဖျားတခင်ရဲ့အရှင်အာဝါတနဲ့သူ့ရဲ့လူတွေဖြစ်တယ်အရာခတ်သိန်းကိုပိုင်ဆိုင်တယ်အရာခတ်သိန်းကိုအုပ်ဆိုးတယ်ဖျားတခင်ရဲ့လူတွေဖြစ်ပါတယ်အာမင်ဘေးတဆုံးတရားအရာရှိရဲ့လူလည်းမဟုတ်ပါဘူးမိတ်ဆွေမှာအားကိုးအားထားရမယ်ဆွေမျိုးအတိုင်းဝိုင်းမရှိဘူးဆိုရင်အားငယ်စိတ်ပြည့်စရာမလိုဘူးမိတ်ဆွေမှာဘယ်သူ့ရဲ့မိတ်ဆွေကဘယ်သူ့ရဲ့လူလဲဆိုတော့အရာခတ်သိန်းကိုဖန်ဆင်းတဲ့ဖျားတရားသူကြီးတို့ရဲ့အထက်မှာတရားသူကြီးရှိနေတကာတို့ရဲ့ရှိနေဘယင်တကာတို့ရဲ့ဘယင်အရှင်ယေရှုခရစ်တော်ဖခင်နော်နေရာတိုင်းမှာရှိတဲ့ဖခင်အရာအလုံးကိုသိမြင်တဲ့ဖခင်အရာခတ်သိန်းကိုဖန်ဆင်းပိုင်တာတဲ့ထိုဖခင်သခင်ရဲ့လူဖြစ်ပါတယ်လို့ praise the lord အဲ့
အကြောင်းသခင်ယေရှုကလည်းပြောပါတယ်ငါဒီတိုးထိန်ဖြစ်တယ်ကောင်းတော်တိုးထိန်ဖြစ်တယ်တိုးတွေအတွက်အသက်ကိုပေးတယ်ပြေဝတဲ့အသက်ကိုပေးတယ်တိုးထိန်ဖြစ်တယ်လို့လည်းပြောပါတယ်ဒါဆိုရင်တိုးတွေဟာအထံတော်မှာကျက်စားတဲ့တိုးဆိုတော့လိမ်မာတဲ့တိုးလေးတွေပေါ့လိမ်မာတဲ့တိုးတွေဖြစ်တယ်စိတ်လည်းမဟုတ်ဘူးတိုးမဲလည်းမဟုတ်ဘူးဟာလေလုယာ တူမဲလူလဲမဟုတ်ပါဘူးစိတ်လဲမဟုတ်ပါဘူးကျွန်တော်တို့ဟာအယောက်စီတိုင်းဟာလိန်မာတဲ့ဖီးယားသခင်ရဲ့တူးစုတွေဖြစ်ပါတယ်တူးတွေကခေါင်းဆောင်ရဲ့စကားကိုနားစွန့်တယ်ခေါင်းဆောင်ရဲ့ခြေရာကိုပဲကြည့်တယ်ကိုကြည့်ဒီကြည့်ပြီးမတွားဘူးအရှိရလူရဲ့နောက်ကိုပဲလိုက်တယ်အဲ့ဒါကြောင့်ကျမတို့ဟာဘယ်သူနဲ့ဆိုင်လဲဘယ်သူရဲ့လူလဲဆိုတော့ထာဝရဘုရားရဲ့လူဖြစ်တယ်ကျမတို့ဟာအထံတ
ုတွေရန်တော့မလို့နိုင်ဘူးလုံခြုံတယ်အဲ့ဒါကြောင့်အထံတော်မှာပဲကြက်စားရအောင်ဖရားရဲ့တိုးတွေဖြစ်တယ်စိတ်ဒီမဟုတ်ဘူးနော်တိုးဟာလိန်မာတဲ့တိုးဖြစ်တယ်ခေါင်းဆောင်ရဲ့အတန်ကိုကြားတယ်နော်ခေါင်းဆောင်ရဲ့အတန်ကိုမှတ်မိတယ်ခြေရကိုတည်တယ်ခြေရတိုင်းလိုက်တယ်အဲ့ကြောင့်ဒီနေ့ကျမတို့နှုတ်ကပတ်တော်ကိုပြန်လည်ဆင့်ခြင်ရအောင်အထံတော်၌ဆိုတဲ့အခါမှာဖရားသခင်ရဲ့အထံတော်၌ကျက်စားတဲ့တိုးစုများဖြစ်ပါတယ်လို့အဲကြောင့်ဒီနှုတ်ကပတ်တော်အပြင်ကျမတို့ပြန်လည်ဆင့်ခြင်ရအောင်အဲကြောင့်ဒီနေ့ပြန်ဖတ်မယ်ထာဝရဘုရားဒီပေါ့နော်ကျမတို့ရဲ့အသက်တာမှာစာလနံပါတ်တရားအပိုင်ငယ်3ထာဝရဘုရားဒီငါတို့ကိုဖန်ဆင်းတော်မူ၍ငါတို့၏အရှင်ဖြစ်တော်မူ၏ငါတို့ဒီလေထာဝရဘုရား၏လူဖြစ်ကြ၏အထံတော်၌ကျက်စားတော်သူစုလည်းဖြစ်ကြ၏ Praise the Lord ဘုရားသခင်ရဲ့သူစုများနော်အထံတော်မှာကြက်စားလျက်ကြမ်းမာလျက်ဖွံ့ဖြိုးလျက်ပျော်ရွှင်လျက်ကောင်းတော်ညည်းတည်လေးကြော်ဖြတ်ကြပါစေလို့ဒီနှုတ်ကပတ်တော်အားဖြင့်ခွန်အားပေးတိုက်တွန်းလိုပါတယ်